ရန်ကုန်မြို့ဟာရေကြီးရမြေနှူရာရွှေပြောင်းအလုံးလောက်ကန်ကြသူတို့စုဝေးနေတဲ့မြို့ပါ။မြေယာနဲ့အိမ်ငှားရမ်းကဈေးတွေကိုလက်လန်းမမီတဲ့ရွှေပြောင်းလုံးလောက်ကန်သူတွေဟာစက်ရုံအလုပ်ရုံတွေရှိရာရန်ကုန်မြို့တစ်တီမှာကျူးကျော်နေထိုင်လာကြတာဆဲဆုနဲ့ခြိလာပါပြီ။အန်တီစိုးရတက်လာတဲ့အခါရန်ကုန်မြို့မှာဖြည့်ရှင်းရမယ့်ကိစ္စတွေနဲ့ကျူးကျော်ပြက်တနာလဲပေါ်ဝင်ပြီးဝင်ကြီးချုပ်ဦးဖြိုးမြင့်တင်ကဝင်ကြီးချုပ်ဖြစ်ပြီးတိတ်မကြခင်မှာပဲကျူးကျော်ပြက်တနာကိုဖြည့်ရှင်းသွားမယ်လို့ပြောကြားခဲ့ပါတယ်။ တကကတော့အမှန်တကယ်နေထိုင်စရာမရှိတဲ့ကျူးကြော်တွေကိုစီးရင်ကောက်ပြီးအင်ယာတွေပေါဆောင်ပေးမဲ့အစီအစဉ်မှာဆိုရတက်တန်း၅နှစ်အတွင်းကျူးကြော်တွေကိုအင်ယာဘလောက်စီးစဉ်ပေးနိုင်ခဲ့ပါတလဲ။ဒါကတောင်တကုံမြို့နယ်မှာရှိတဲ့မိမေတ္တာအင်ယာမှာပြုံမေအင်လူမှုဖုမျိုးတိုးတက်ရေးအသိနဲ့ရန်ကုန်တိုင်းဆိုရဖွဲ့တို့ပူးပေါင်းဆောင်ရွက်တဲ့လူမှုအဖွဲ့အစည်းခြေပြုအင်ယာစီမံကိန်းတွေကတခုဖြစ်ပါတယ်။ဒီလိုအင်ယာစီမံကိန်းတွေကို ညုတ်နယ်6ခုမှာအိမ်အလုံး1000စီနဲ့6000စောက်လုတ်ဖို့စီမံကိန်းဆွဲထားပါတယ်။ရှင်ပြစီမံကိန်းအနေနဲ့တော့အိမ်လုံး6000စောက်လုတ်သွားဖို့စီစဉ်ထားပြီးအခုတော့ညုတ်နယ်3ခုမှာ1000ပြီးနေပြီလို့ပြောမယ့်အိမ်လူမှုဖုမျိုးတိုးတက်ရေးအတင်းကဒါရိုက်တာ van liza အောင်ကပြောပါတယ်။အဓိကတော့ဒီလိုလေအိမ်စောက်တာမဟုတ်ဘူးအမှားတော့မဟုတ်လေ community building လုပ်တာ community building လုပ်တာဆိုတော့လူမှုအတိုင်းအဝိုင်းတည်ဆောက်တာပြန်တော့လူမှုအတိုင်းအဝိုင်းတည်ဆောက်တာဆိုတာဗာလဲဆိုတော့ အင်းတခုကအင်းဆိုတော့အဆောက်အဦပြောတာပေါ့အမတို့အဆောက်အဦတခုပဲတည်ဆောက်တာမဟုတ်ဒီလူရီရဲ့အတိုင်းအဝိုင်းတခုတည်ဆောက်ပေးတာအဲ့ဒါကြောင့်မလို့ဒီအင်ညာတဲ့ကိုဝင်လိုက်တာ ਨੇ ဘာလဲဆိုတော့ဟိုကလေအာမပါခေါမလဲတို့ကျူးကျော်မနေထိုင်စင်ကမလုံခြုံဘူးเนาะမလုံခြုံဘူးအန္တရာယ်အများတယ်တို့ vulnerable တာအဖြစ်ကြားတယ်ဒီအင်ညာမနေလာတဲ့ခါမှာတို့လုံခြုံသွားတယ်အမကလေးတွေကအသာအဲ့အင်ညာဝင်ထဲမှာလေဆော့နေမှာတို့မိဘတွေကအလုတ်သွားလဲပဲအဲ့ဒီအင်ညာဝင်ထဲမှာကလေးတွေလုံခြုံစွာချက်နေခဲ့လို့ရတယ် ဒီအင်ယာတွေအတွက်အစိုးရကမြေပေးပြီးပြုံမိတ်အိမ်လူမှုဖူမျိုးတိုးတက်ရေးအသင့်ကစီမံကိန်းဒီဇိုင်းဆွဲတာပါပြီးတော့တိန်း30တိုင်းအိမ်တွေစောက်ဖို့ Hana Microfinance ကအရေးချက်ချင်းငွေထုတ်ပေးခဲ့တယ်လို့သိရပါတယ်ဒီအင်ယာတွေမှာနေထိုင်တဲ့သူတွေဟာအိမ်လာကတလောက်ကို8000နီပါပေးကနေထိုင်သွားရမှာဖြစ်ပြီး6နှစ်ကြာရင်တော့ဒီအိမ်ကိုသူတို့ပိုင်ပါပြီလက်ရှိဒီအင်ယာကိုပြောင်းရွှေ့နေထိုင်ကြတာဆယ်လဝန်းကျင်ရှိနေပြီဖြစ်ပြီးဒီအင်ယာမှာနေထိုင်ခွင့်ရတဲ့ပုံမှာကုဇော်မိုးကအခုလိုပြောပါတယ် နေလာကြရကျွန်တော်တို့73နဲ့လမ်းမေးမှာနေရတဲ့အချိန်တွေကတော့ကိုယ်ကလည်းဘယ်နှစ်လာဖြတ်မလဲလို့ပဲကိုယ်စိတ်ထဲမှာနေတာနေရတယ်လေ။ဟိုစားအတီးတကြားမရှိဘူး။နောက်ပြီးတော့ဒီနေရာနေပြောင်းသွားကျွန်တော်တို့ဘယ်နေရာမှရောက်ကြမလဲ။တကွဲတပြားဖြစ်ကြမှာအဲ့လိုတွေးပူနေရတယ်လေ။အခုကြတော့ကိုယ်အိမ်လေးနဲ့ကိုယ်လည်းဖြစ်သွားပြီးငါကိုယ်လိုလည်းဖယ်မဲ့လူလည်းမရှိတော့ဘူး။ပူစရာလည်းမလိုတော့ကျွန်တော်တို့မှကျွန်တော်တို့အခုဖေးထားတဲ့စီမင်းစည်းကမ်းတွေနဲ့ကပ်ညင်ကျွန်တော်တို့ကဒါတစ်သလုံးနေွားတယ်ကျွန်တော်တို့ဖို့ရာပြီးသွားပြီ။အဆအတားကြအဆင်ပြေတယ် နေလိုလဲကောင်းတဲ့လေကောင်းလေသန့်လဲရတယ်ကျွန်တော်တို့မှာပတ်ဝန်းကျင်အဆူညံမှုဆိုတာလဲမရှိဘူးဇရိုက်မျိုးစုံမရှိဘူးကျွန်တော်တို့မှာအကုလုံး agent တွေနေရတာလို့ရတယ်မန္တလေးမြို့ရွှေကအရင်ကတောင်တကုံမြို့နယ်54ကျူးမှာ6နှစ်တာနေထိုင်ခဲ့သူပါဂျပန်အလုပ်လုပ်လောက်ကန်ကြပြီးတာသည်မီလေးယောက်နဲ့ခက်ခက်ခဲခဲနေထိုင်ခဲ့ကြရပါတယ်လမ်းမေးမှာကျူးကြော်နေထိုင်ခဲ့ရစဉ်အချိန်ကလူပေါင်းစုံဇရိုက်ပေါင်းစုံတွေချတာသည်မီတွေရဲ့အကျင့်စာရိတ္တပိုင်းပျက်စီးမှလဲစိုးရိမ်ခဲ့တာကြောင့်အခုလိုနေထိုင်ခွင့်ရတဲ့အပေါ်မှာသူကစိတ်ချမ်းသာနေပါတယ် တချို့ကြတော့ဟိုဘယ်လိုခေါ်မလဲဒီငွေကိုမပေးနိုင်ကြဘူးလေမပေးနိုင်ကြဘူးအလကားရမထင်တာပေါ့လေအဲမအလကားတော့ဘမမမရနိုင်ဘူးလေပြီးတော့တူလူနေမှုအစ်စက်နဲ့အညီလုပေးတာဆရာမတို့ကကြောက်သွားလို့ရှိလို့ရှေဒီကိုယ်တွေ jacket တွေထဲမှာတော့မအိမ်တွေကကြောက်သွား severity များကုန်တော့ကြက်ညက်ပြီးနေရတယ်ဒီမှာတော့အဲ့လိုမဟုတ်ဘူးတိုင်နဲ့တိုင်တော့၆ပြီချားတယ်ကြောက်သွားလို့ရှိရင်ဒါ၆ပြီချားတယ်ဆိုတာက ကိုအဖီဆွဲမှ၆ပိတ်ထားတာအဖီမဆွဲဘဲနဲ့ဒီတိုင်းနေရင်တော့မိသားစုတစ်ခုလုံလောက်အောင်နေလို့ရတယ်အဲ့လိုမျိုးဆိုတော့နေရတာလဲဟိုအသက်ရှူချောင်တယ်တော့ရတယ်စိတ်လဲစိတ်ချမ်းသာတယ်ကားခိတ်လဲနှီးတယ်ခြေလဲအဆင်ပြေလို့ပေးတယ်ပြောရလို့ရှိတယ်တောင်ငုံမြို့နယ်ကအမေမြတ်တာအိမ်ယာမှာတော့အိမ်အောင်စု145ဆူရှိပါတယ်ဒီအိမ်ယာတွေမှာနေထိုင်ဖို့အမှန်တကယ်နေထိုင်စရာမရှိတဲ့သူတွေဖြစ်အာမှာဖြစ်ပြီးတတ်မှတ်ထားတဲ့အချိန်ကြက်တွေကိုလိုက်နာနိုင်မှနေထိုင်ခွင့်ရမှာပါ ဒီအင်ယာရီမှာအရင်ကကျူးကျော်နေထိုင်သူတွေကိုတွေ့မြင်နေကြပုံစံမျိုးကနေပြောင်းလဲပြီးတည်ပြင်စားပြင်တွေစိုက်ပျိုးရင်းမိသားစုအေးအေးချမ်းချမ်းနေထိုင်စားတောက်နေကြတဲ့မြင်ကွင်းမျိုးကိုမြင်ရပါတယ်။ဒါပေမဲ့ဒါကရန်ကုန်မြို့မှာရှိတဲ့ကျူးကျော်နေထိုင်သူတွေစီးရင်နဲ့ရှင်ရင်လက်တဆုပ်စာပဲရှိပါသေးတယ်။ရန်ကုန်မြို့မှာစီးရင်ကောက်ထားတဲ့စမတ်ကပ်ရကျူးကျော်ရင်ကိုအိမ်အောင်စုတသိန်းကျော်ရှိနေပြီးလူဦးရေ၄ဒိန်ခွဲလောက်ရှိနေပါတယ်။အိမ်ပိုင်းမရှိသေးတဲ့အိမ်ငှားနေထိုင်ရသူတွေအတွက်အိမ်ယာလိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်မှု တန်မူးနယ်တက်ခမ်းဘုံ2200ကျော်ဆောက်လုပ်ခဲ့ပြီး6000ကျော်ကိုဆောက်လုပ်ရအောင်ချဖို့စောင်ရွက်နေတယ်လို့2020ဇန်နဝါရီလကရန်ကုန်တိုင်းလတ်တော်မှာရန်ကုန်တိုင်းအစိုးရအဖွဲ့ကပြောကြားထားပါတယ်။ဒါပေမဲ့အစိုးရကပေါ်ဆောင်နေတဲ့တန်မူးနယ်အိမ်ရာတွေဟာ66သိန်းကနေ145သိန်းအထိရှိတာကြောင့်ပုံမှန်ဝင်ငွေမရှိတဲ့ကျူးကျော်ပြည်သူတွေမတက်နိုင်ပါဘူး။ကျူးကျော်မဟုတ်တဲ့ပုံမှန်ဝင်ငွေနဲ့မိသားစုတွေအတွက်သာအင်ပြေပြီးကျူးကျော်တွေအတွက်တော့ထိရောက်မှုမရှိပါဘူး။ဒါကြောင့်အခုလိုသိန်း30တန်းအိမ်တွေနဲ့လူမှုအဖွဲ့အစည်းအခြေပြုအိမ်ရာစီမံကိန်းတွေဆောင်ရွက်တာဖြစ်တယ်လို့ ဂျန်ဂွန်တိုင်းစိုးရကတိုင်းလွတ်တော်မှာပြောထားပါတယ်ကိုတင်ဝင်းနိုင်ကတောင်ငုံမြို့နယ်အမှတ်ဆက်ခွန်ရက်ကဘန်နူလာကွင်းကကျူးကျော်ရက်ကမှကျူးကျော်နေထိုင်လာတာနှစ်နဲ့ဆယ်ခန့်ရှိနေပါပြီကျူးကျော်နေထိုင်ရတဲ့အတွက်စိတ်မလုံခြုံမှုခံစားရပါမိမယ်လက်ရှိအနေအမှာနေတာကကုံကြစေမှရှိတာကြောင့်အစဉ်ပြေတယ်လို့ဆိုပါတယ်အင်ယာရီမှာနေလို့ပဲမြစ်နိုင်ရင်တနိုင်တပိုင်မြေွက်လေးနေရရင်ပိုကောင်းတယ်လို့သူကဆိုပါတယ်အင်္ဂါသဘောမျိုးရဲ့ကိုတို့က เปรินมาพี่เอาๆง้านี่มาดูกูอ่ะตีว่าไปนอกดูอ่ะแทบไปนอกดูอ่ะแทบไปสุดีเนมมาดีโลอยู่ว่าตาลเนี่ยไอ้อ่ะแล่เลยมาเว้ยดิอ่าเราတို့อู้ดีมาနေရတာสุ20 20ลุงฉံวะแล่ไม่ไปอูฮล่ะฉံโบแล่ไม่ไปอูมีโบแล่ไม่ไปอูยีโบแล่ไม่ไปอูกูอ่ะเล่นแล้วกูอิ่มไปแล้วเล่นปัดนี่นี่ย่าล่ะ20 20ลีว่าเราတော့ຊິອະລູອະຕາຍວາຍແລ້ວບໍເນາະໂກເລໂກມີດາຊູນະຕະລົງລົງພິຍາແມ່ໂກຕັນໃຕ້ປາຍລີ້ປີ້ຫນາຍໂກປູກ້ານລະບໍອະລູປີ້ຫນາຍລະປູກ້ານລະບໍ တဖက်မှာတော့ကျူးကြော်ရက်ွက်ကတဲအိမ်ဒီမှာနေထိုင်နိုင်မှုအိမ်လကပြေနေထိုင်ရတဲ့ကျူးကြော်နေထိုင်သူချို့လဲရှင့်နေပါတယ်။လှိုင်သာယာမြို့နယ်ဥယျေဘော်လန်းကကျူးကြော်တဲမှာတလကို3000ပေးကငှားရနေထိုင်သူကိုကျော်ထွန်းရဲကတော့လက်ရှိမှာလဲလဆ2ပေးငှားနေရတဲ့အတွက်တကယ်လို့သာကျူးကြော်ရီအတွက်အိမ်အားဆောက်လုပ်ပေးပြီးတလ8000ပေးကပြောင်းရွှေ့နေထိုင်ရရင်တော့ပို့ပြီးအဆင်ပြေနိုင်တယ်လို့ပြောပါတယ်။အားမလိုရမယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေတာပေါ့။ဟုတ်ကဲ့ဝန်သားဘောကောင်းတာပေါ့။ วะดิไม่ใช่แต่จุจ่ออีบ่นี่ปูบิอําเภอราบ่โหเปียวมาဆိုရင်တော့လူများတက်ကြီးဒီနေရာမျိုးယောက်ရှင်ကိုလည်းယောက်ရှင်တာဗောဒီကိုရက်ควက်ကလွေယောက်ไว้เนี่ยဟာကိုပဲရက်ควက်ကယောက်ไว้ကိုရက်ควက်ကလည်းယောက်ရှင်တာဟောไอ้ล้ากาดีมาต้งน้อตลาหောตลาบิตลาง้าเนี่ยတော့ရှိတာဗောง้าเนี่ยจ่อဒီซ้าบ่ณีเนี่ยတော့เบอําเภอมั้ยကိုอปายนี้ဆိုရင်တော့ปูอําเภอราဟောဒီလိုไอ้ญาริพอส่องบิปูตั้วอดิก็โลแห่ฉက်ကมีเนียဖြစ်ပြီး နောက်ဆုံးရတက်တန်းမှာတော့ကျូចော့ထွက်ကြော်နေစရာစီစဉ်ပေးနိုင်မှုမျှော်လင့်တယ်လို့တောင်ငုံမြို့နယ်ကတိုင်းနေသာကြီးလွတ်တော်ကိုယ်စားလှယ်ဦးညီညီကဆိုပါတယ်။လာမယ့်အနာဂတ်ကျွန်တော်တို့ပြည်သူတွေအတွက်เนาะရီမန်းချက်တွေရီရွက်ချက်တွေစီမံကိန်းတွေအနေနဲ့ကတော့ထွမ့်မှန်ပြီးတော့များစွာသောကျွန်တော်တို့အင်အားတွေเนาะကျွန်တော်တို့တံပိုးနေအင်အားတွေတံပိုးတင့်အင်အားတွေအငားအင်အားတွေညစ်အတူဒီကျွန်တော်တို့နေရာမရှိတဲ့ပြည်သူတွေအတွက်ဒါကျူးပေါ့เนาะအဲ့အတွက်ကိုလည်းပဲများစွာသော တို့ကျွန်တော်တို့အင်းအောင်စုပေါင်းတိမ့်တဲ့ချီတယ်ဆိုတော့တိမ့်တဲ့ချီတော့ဒီနေဟာတွေအတွက်စောင့်လို့ဖို့အတွက်တွေကိုလည်းပဲအစိုးရကိုကျွန်တော်စောင့်ဆောင်မြင်ပြေးစေဖို့အတွက်ကိုလည်းပဲတိုက်တွန်းသော်မြန်ဆိုတော့လာကျွန်တော်ပြောကျင်ပါတယ်ဗျာအထူးကလိုအပ်နေတာတော့မြေနေရပါပဲဗျာเนาะဒီမြေနေရတွေပေါပေါများများရရှိဖို့တော့ကျွန်တော်လိုအပ်ပါတယ်ဗျာဟုတ်ကဲ့ပါကျူးကျော်ပြဒနာဟာမြို့ပြဖွို့မြို့တိုးတက်မှုရဲ့နောက်ဆက်တွဲကိစ္စဖြစ်ပြီးအခြားနိုင်ငံတွေနဲ့ရှင်ရင်အချင်းနေမစိုးသေးတာကြောင့်မြေယာစီမံခံတွဲနိုင်ရင်ဖြည့်ရှင်းနိုင်တယ်လို့ပြုံးမဲ့အိမ်ဖွို့မြို့တိုးတက်ရေးအတင်းကစိုးပါတယ် လတ်ရှိမှာရှေ့ပြေးစီမံကိန်းအနေနဲ့အိမ်လုံး6000ဆောက်လုပ်သွားဖို့စီစဉ်ထားပေမဲ့ကိုဗစ်ကာလဖြစ်တာမှုအလုံးရေ1000ဆောက်လုပ်ပြီးရပ်ထားတယ်လို့သိရပါတယ်။လက်ရှိကျူးစည်တဲ့ရှင်ရင်ဒီပမာဏဟာအတောနဲနေသေးတဲ့အတွက်နောက်တက်လာမယ့်ရေကုန်တိုင်းအစိုးရအနေနဲ့ကျူးကျော်ပြက်တနာကိုဆက်လက်ဖြေရှင်းရမှာဖြစ်ပါတယ်ခင်ဗျာ။